Banjani. Oh my god. No money. Hey guy. No money. I have no money. Ba no money. Yang de mulu shock ba zini ni no money. Tok kong ma, amera ma, mesela ma. AIDS ma. Ba ga le shi. Tu pa sa li le ya na se lao le ya. Wo wo jo ni chu tu. Di ma. Ba yi le we le sa ye yang be me. Ni ba ma sa ga da ni. Ka da mo. ကျမကဘာလဲဥစ္စာ။ဘာလဲ။ဟိုအတူတူတို့ပဲဆိုတော့လဲနားထောင်တာပေါ့။နားထောင်တဲ့အခါကျရှင်ပြက်လုံးလေးတွေသူကထည့်လေ။ထည့်တဲ့အခါကျရှင်ကဟဲဥမော်သူမျိုးတော့အဲ့လိုမျိုးတော့မပြောပါနဲ့ဆိုလို့ရှင်။သူကလေအေးအေးဒီဆိုတော့အဲ့လိုမျိုးလေးတွေသူကလေဟိုနေကိုမကြိုက်ဘူးဆိုလို့ရှင်သူကရှောင်ပေးတယ်လေ။ကလေးတွေပြန်တင်ရတယ်လေဟိုဘာလဲရှင်မင်းသမီးနဲ့မော့စ်လေ။အမှကျတော့ဟိုနည်းနည်းတတရားခစ်ဆန်တယ်ကွာ။ဒီလား။အဲ့ဆိုတဲ့အခါကျဒီဘက်ကကလေးတတိယမန်နေဝင်ဖတ်တယ်လေဖတ်တဲ့ခါကျဟာအားရတဲ့အနေဝင်မင်းနဲ့ဟိုးရလာတဲ့ဟာဖားရတဲ့တော်တော်တော့တဲ့ဒီမှာကြောက်ရတယ်ဟိုနည်းပြပါလားဆိုတိတိတမောဟိုဗာလဲအခုအနေကတော့ဒါဘယ်လိုခေါ်မလဲအနုပညာမောင်မားတွေပေါ့နော်ဖြစ်နေပြီဟိုဗာလဲဝိပါကမှလည်းအခုအနေကဒီတွဲရခဲ့တာဆိုတော့အခုဒီကားလေးမှာစီစဉ်နေဆိုတော့အကွာဒါခေါ်ပြီးတော့တတိယခေါ်ရိုက်တယ်ဆိုတော့ဒီဇက်ကလေတတိယပြောထားတာကတော့ဟိုကလည်းသင်္နေရတော့ရှိတယ်သူရဲ့ဒါပေမဲ့မသေးကြသေးဘူးတော့ဟိုအတော်ဖြစ်မလားအဘွားဖြစ်မလားမသိသေးဘူးအခုမှသူလေဘယ်လိုပဲဇက်ညောကလေရင်းနေတော့တန်တယ်ဆိုတော့မသေးကြသေးဘူးဒီသူကပြင်ဆင်မှုဆိုတော့ဗာလဲလေတတိပါမဲ့ character ကိုသူ့မှာတတိပြင်ဆင်လို့ရမှာပေါ့နော်ဒါပေမဲ့ဟိုအတော်ဆိုတော့လေအတော်ပေါ့သူရဲ့အဘွားဆိုတော့လေဘွားလောက်လိုက်မှာပေါ့နော်အဲအယူရကဒီရွယ်ရောက်လာပြီလေဒီရွယ်ရောက်လာပြီဆိုတော့ဒီလိုကြိုက်တာပြုဆောင်တာတိတိနဲ့ဘာမှမဖြစ်တော့ပါဘူးဟာကိုရွယ်နဲ့ကိုပဲဟာနော်ကျွန်တော်ဒီမျိုးကြိုက်တာကတော့အတော်ကြိုက်တာရအရှိမောပြုဆောင်ရတာလေးရှိတာရှိတယ်ရှိရှိတယ်ဒီဝိပါကမှာဆိုလို့ရှိရင်ဟိုဗာလဲမိခိုင်ရဲ့အတော်လေအတော်ပြူကြီးနေရာနေပြုဆောင်တာလေအလုလုရတာတော့အမှုပညာဆိုတာသူမီးဘယ်လိုခေါ်မလဲဟိုကိုရတဲ့ character ပေါ်မှာပဲတေးတေးချာချာအယုံဆိုင်ပြီးတော့ကိုလည်းတေးဥဆောင်ပေးတာဆိုတဲ့အခါကျတော့အရင်ကရိုက်တာလဲဟိုဒီကြိုးစားအထုံးမှုပဲအခုရိုက်မှာလဲဒီကြိုးစားအထုံးမှုပဲဟိုမကွာခြားပါဘူးအတူတူပါပဲသူဘာဖြစ်ဆိုသူတို့ကတော့ဇလန်းနှဲဆိုတော့ဟိုပို့ပြီးတော့ဟိုပေးသက်ကဲဟိုအယုံဆိုင်မှုကိုပို့ရတာပေါ့နော်ဟို channel line နေရာနဲ့တွေ့နေဆိုတော့နော်ဒီလိုတော့ကကြတော့ဒီအခွေဆိုတော့အခွေလဲသွားပြောတော့သူအားပေးကြတာပဲလေပေးသက်ပြန်လေကလာကျတော့ခါကြတော့ဟိုဗာလဲချိတဲ့သူကိုကလည်းဟိုဟိုလူကောင်းလဲဆိုတော့ဟိုဗာလဲအိမ်မှာတတတတကြည့်ရတာနဲ့ဟိုတော့ကတော့ယုံကြည်သွားကြည့်ရတာပေါ့နော်အဲဆိုတော့ခါကြတော့ဒီသူတို့ချိတဲ့ပြိဿပုံမှာတော့ကွာဟချက်လေးနည်းနည်းရှိသွားမယ်ဒီသူတို့ကတော့တေယုတ်ဆောင်တဲ့အပိုင်းမှာတော့ကိုကြားတဲ့တာဝေကိုဟိုကြည့်ပြောမှာပေါ့နော်တေယုတ်ဆောင်ယူရတယ်လို့ပြောရတယ်ဒါဆိုတတိယလေးဟိုတတိယကိုအဲ့လိုမန်လေးတွေဖတ်လာတတိယသဘောကျအဲ့ဒါပါလဲဆိုတတိယအသက်ရှင်စေးပဲတိလာအဲတတိယတခါတည်းစိတ်ညစ်တာပဲပေါ့နော်ရှိရဲဆိုလို့ရှိရင်တတိယအလှပုံလေးတတိယတင်လိုက်တာပဲအဲတင်လိုက်လို့ရှိရင်အဲမန်လေးတွေပြန်လာလို့ရှိရင်အဲ့ဒီမန်လေးတွေဖတ်ရင်းနဲ့ကိုစိတ်ချမ်းသာတယ်ကိုစိတ်တက်တာတယ်စိတ်ပျော်ရွှင်ရတယ်ပေါ့သဘောကျပါတယ်တတိယဟိုပါလေဟိုတတိယဒီလောကကိုစဝင်တာကြတော့တူတူရဲ့ကဗျာ MTV ပေါ့အဲ့ဒီကနေစပြီးတော့ရိုက်ခဲ့တာဒီနေ့ထိပဲပေါ့ဟိုတတိယကံကောင်းတယ်ပဲပြောရမှာပေါ့နော်ဟိုဇက်တက်ရက်ခဲ့ရတယ်မနာခဲ့ရဘူးခုနှစ်အားဖြင့်ခုနှစ်က1989တတိယဟိုကကြတော့ပေးသက်တရားဟိုမြန်မာဆန္ဒတိုက်တယ်ဒီလားဟိုဗာလဲတတိယလည်းများသောအားဖြင့်အဲမြန်မာပုံစံမျိုးနဲ့ရဲရတာများတော့လေဒီပြိသက်တရားတော့တတိယကိုမြန်မာဆန္ဒတိုက်တယ်အခုဥမောနဲ့လေကလေးတွေပြန်တင်ရတယ်လေဟိုပါလေရှင်မင်းသမီးနဲ့မော့စ်လေအမှကျတော့ဟိုနည်းနည်းတတိယခစ်ဆန်တယ်ကွာတိလားအဲ့ဆိုတော့ကကျဒီဘက်ကကလေးတွေတတိယမန်နေဝင်ဖတ်တယ်လေဖတ်တဲ့ခါကျဟာအားရတဲ့အနေဝင်မင်းနဲ့ဟိုရလာတဲ့ဟာဖားရတဲ့တော်တော်တော့တဲ့ဒီမှာကျရတယ်ဟိုနည်းပြပါလားဆိုတတိယတော့မော့စ်ဒီဘက်ကကလေးတွေကွာတတိယဒီလိုဟိုဒီဘက်ပိုင်းဆိုပို့ဆိုတာပေါ့ဇလန်းတွင်းမှာပဲလေတတိယပြည်သူတွေကဟာနားရတဲ့ခါကျဇလန်းတွင်းမှာဆိုတတိယအများဆုံးအဖြစ်ရရိုးရိုးကတားအပိုင်းပုံစံမျိုးကများတယ်လေအများတယ်ဆိုတော့ခါကြတော့သူတို့မျိုးစီတော့ဒါကြီးကြည့်တဲ့ကအဟုတ်မဟုတ်ရလားဆိုပြီးတော့သူတို့အဲ့လိုမျိုးပြောကြတယ်တိရတော့လည်းဖြေတာပေါ့ဟုတ်ပါရဲ့ဒါအန်ဒီကိုမြင့်တက်မှာပေါ့
ချိုးချင်တယ်ဒီလိုပြရတာအဲ့ဒါကြီးချိုးပါလားကိုမကြီးချိုးမဖြစ်ဟုတ်ပြီလေကျမကဘယ်လိုချိုးရမလဲအမရေပုံမှန်ကောင်းလေးကိုလှည့်ဖွင့်တယ်ရေပန်းခရရနေပြီးရေတွေကျလာတယ်အဲ့ဒီမှာအောက်ကနေပြီးတော့ကြိုက်တယ်လို့ခံချိုးဘာပြောလဲအဲ့ဒါလိုမှမချိုးရင်တန်ကြီးတွေကခတ်ချိုးဒါရှင်ပြောမှာနို့နင်ကဘယ်လိုချိုးချင်လဲဘာလဲငါချိုးပြရဒီမှာရှစ်ပေါက်ခရရနေလျှောက်ပြောပါလေကျမရဲလုံးကြီးပေးဖို့ပြောနေတာရေချိုးကနေမှချိုးလဲရေလည်းလုံးမလိုပါဘူးငါတို့တော့ဂျပန်ကျိုးပဲခန့်လုံးပါလေအမတဘောကြီးကလောက်ကြီးချွတ်လိုက်ရင်ဘာချွတ်လိုက်ရောပဲသူများရဲ့ရေချိုးမဲ့လို့စိတ်လို့ကိုချိုးရပါဘူးကဲဒါဆိုလည်းအဲ့ရေချိုးကနေမှငါရေလည်းလုံးရှိတယ်ရှေ့အပြက်နောက်ပေါက်ကြည့်ချိုးပါအဲ့ကတော့ဘာမှမဟုတ်ဘူးပြစ်စင်တဲ့ဆောင်ချက်ပေါ့ဘလို့ငါတို့ကိုလည်းရှိရရှိတာပေါ့ဒီကအများကြီးရက်ခဲ့တာဆိုတော့သူကြီးရေအနည်းဖြစ်တာပေါ့ဒါမဲ့ဟိုဗာလဲခစ်ဆန်တဲ့ကားလဲသူကလည်းသူကများပါတယ်ဒါမဲ့ကလေးနဲ့ဒီတကားတော့ကို့မြင်မှုတာကိုမြင်မှုတဲ့ခါကျတော့သူတို့ကဟိုဘယ်လိုခေါ်မလဲအော်ရာပေါ့လေနော်ကို့ငငယ်ပုံနေမှာသူတို့ကမမြင်ဘူးတာကိုဥမောဟိုဗာလဲစနစ်ပြည့်သွားရဲဆိုတာဟိုဗာလဲပြည့်သက်တဲ့အနေနဲ့သူကသူဆုံးလာစနစ်ဆိုပြီးပေးသက်တဲ့နေသူနေကအခုချိန်ထိကွာဟမှုမရှိသေးဘူးလေဒလာသူကအရန်အားပေးခဲ့ကြတယ်အဲ့ဒီပုံမှာဒီဒီဟိုဝမ်းတာတယ်နော်ဟိုအနုပညာသမားတယောက်ရဲ့ဘောက်လည်းဂျင်းတ်တယ်ဒီဒီလူတယောက်ကတေဝါပြီမဲ့ကိုယ့်ရဲ့လှုပ်ရှားခဲ့တဲ့အနုပညာမှတ်တမ်းလေးကြီးရှိနေတဲ့ဒီဒီကတော့သဘောကျပါတယ်ဒီဒီကိုယ်တိုင်လည်းဟိုအနုပညာသမားဘောက်ကိုဂျင်းတ်တယ်ဒီဒီရောဒီဒီရဲ့အနုပညာလောကကလည်းတိတဲ့တိုင်းပဲလေဟိုနည်းနည်းတွေ့ရတာများပြီဆိုလို့ရှိရင်ဒီလိုပဲဟိုယုံကြည်ကြောင်းနေရှိကြတဲ့သူတွေရှိတာကိုဟိုမားတို့တွေကအနုပညာမောင်မားတွေပါလို့ဘယ်လိုမှမပတ်သက်ခဲ့ပါဘူးနော်ခင်နေခင်နေခင်နေခင်နာမခင်နေဘာလို့ဟိုဗာလဲလေတီတီကအေးရကွာဒီလားအဲတီတီရဲ့ဒီဒီရဲ့မိဘတွေကလည်းအသက်ကြီးတယ်လေဒီဒီကိုအသက်ကြီးမှမွေးရဆိုတော့ဒီဒီမင်းသမီးဖြစ်တဲ့အချိန်မှာဆိုရင်ဖေဖေက85လောက်ရှိပြီမမေက80ပေါ့မမေကအများနဲ့လိုက်တယ်လေဒီဒီနောက်ကိုဆိုတော့ကြဟိုဗာလဲဒီလိုမျိုးမေအိုတယောက်ကလိုက်ဆောင်လျှောက်တဲ့နော်တမီးတယောက်ကိုဟိုဗာလဲသူတို့ကလည်းဘယ်လိုခေါ်မလဲဟိုအမေကလည်းချစ်တယ်ကိုယ်ကလည်းချစ်တယ်ပေါ့ဆိုတော့ညီမတယောက်လိုပဲဥမောကလေကိုယ်ဆောင်လျှောက်ပါလိုက်မထင်မှောက်တာသူတို့မသိလို့ပြောတာလေအဲအတိတ်ကသူတွေကလည်းဝင်ပြီးတော့ဖြစ်ရှင်းပြီးတယ်ပေါ့ဆိုတော့ဒါဖြစ်တတ်တဲ့သဘာဝပဲမဟုတ်လို့ဟိုဘယ်လိုမှမနေပါဘူးဆိုရင်ရေနုံလို့ပေါ့ခိုင်းနေတယ်ဒီလိုတော့ဒီနေ့မှမကြည့်ချင်ဘူးပြပြီးတော့လုပ်ရင်းရှိတယ်ပေါ့ဆိုတော့ဒီလိုဆိုရင်ဒီလိုချင်းရောမြတ်တော့လို့ပါဘာလို့မှမဟုတ်ပြန်လာတယ်ရှိဘူးဩဟိုတဲ့နေတဲ့တင်တာတော့မရှိပါဘူးဒါပေမဲ့ဒီလိုကကားရဲ့တဲလို့ရှိရှိမရိုက်ခင်မှာရာဆယ်လောက်ကြတယ်လောက်ကြဆိုတော့ तू ကတော့လူရှင်တော့ဆိုတဲ့ခါကျတော့ तू ကစာလေးတွေထက်ထက်ဖြစ်ဒီလားခက်တက်ပြည့်ရဲ့ခါကြရှင်ကွာလဲဟိုအတူတူတို့ပဲဆိုတော့လဲနားထောင်တာပေါ့နားထောင်တဲ့ခါကြရှင်ပြက်လုံးလေးတွေတော့ထဲ့လေထဲ့တဲ့ခါကြရှင်ကွာဟဲဥမောသူမျိုးတော့အဲ့လိုမျိုးတော့မပြောပါနဲ့ဆိုလို့ရှင်သူကလေအေးအေးဒါဆိုတော့အဲ့လိုမျိုးလေးတွေသွားလေဟိုနေကိုမကြိုက်ဘူးဆိုလို့ရှင်သူကရှောင်ပေးတယ်ဩသူရဲ့ကွာတာပေါ့ဒီဒီအရင်ကရိုက်ခဲ့တာရတော့ဒါခေါင်းဆောင်လေးနဲ့ရိုက်ခဲ့တာဆိုတော့ဟိုဇက်တည်းရဘယ်လိုခေါ်မလဲခေါင်းဆောင်ဇက်လန်းပေါ့ကွာနော်အဲကောင်းဆောင်ကောင်းဆောင်ပြောလို့တော်ကြကြလဲကို့လည်းမုန်းနေဦးမယ်တလားအဲသူတို့မေးလို့ကိုကဒါဟိုရှင်းပြရလေတလားဟိုမန်လေးတွေပါတလားအဲတူအားလဲဖြင်းတာသူ့ကိုသူကောင်းဆောင်ယူရဆိုအော်မဟုတ်ပါဘူးဒါကြွားရမဟုတ်ပါဘူးကိုကွာချားတဲ့ဟာလေးကိုကိုကပြပြရပါဟောဆိုတော့ဒီမှာအခုကျတော့ဒီကအမင်းနေရာလေတကြီးပိုင်းသေုပ်ဆောင်ရခါကျဇက်ကကန်းသွားတာသူမြေဟိုခစ်ပဲကွာတာပါဇက်တရားတော့မကွာပါဘူးနော်ပေါ်တော့ဟိုအခွားကြီးအခွားခန်းဆိုတဲ့အခွားခန်းပေါ့ဟိုတရုပ်ဆောင်ဟဲ့လားငယ်တဲ့ဆိုတဲ့ငယ်တဲ့အခန်းပေါ့ဒီစကလုံးတွေကအတူတူပါပဲဟိုဗါလဲပရိသတ်ကကိုယ်တွေကိုပို့ပြီးတော့ဟိုအင်းဆိုင်မိတာပေါ့လေနော်သူတို့လည်းဟိုခစ်ကလည်းကွယ်ဟိုဗါလဲကျမကြီးဘာညာပေါ့နော်ကိုပြဘာညာဆိုတဲ့ခါကျအိမ်ထဲမှာပဲနေရတဲ့ညားတဲ့ခါကျတော့ဒီဇလန်းလေးတွေကသူတို့အတွေ့ကဟိုဖြောပြေးပေါ့နော်စိတ်ပန်းဖြေစရာသူတို့ရဲ့ပြမန်းနွဲ့နေနေတယ်နော်စိုးရိမ်ထိတ်လန့်နေတဲ့စိတ်တွေပေါ့ဒါလေးတွေကိုဒီဇလန်းနွဲ့လေးတွေကနေပြီးဖြေပြောက်ပေးတာဖြစ်တဲ့အတွက်ကြောင့်မို့ပေးသက်ကလည်းဟိုကိုတွေကိုဟိုတိတယ်ကွာတိလားဟိုအတန်းလေးတယောက်လည်းအခုဒီလိုဟိုပါလဲခုနေ့သုံးတို့ပေါ့ဟုတ်လားဖုန်းနိုင်နေပေါ့နော်
တုံးတယ်လို့ပေါ့အဲဟိုတောင်းတယ်တိလိုက်ရင်မခင်မိမဲ့လဲဩသူနေကောင်းမလားเนาะဟိုဟာသူတော့ရှိသေးတယ်ဟဲ့အဲတောင်းတယ်တောင်းဟိုဟိုစကားမပြောပြပေမဲ့အတိအမှတ်လေးတွေပြုနေကြတာလေအဲ့လိုမျိုးဆိုတဲ့ခါကျတော့ဟိုပြောတဲ့စဉ်းစားကနည်းနည်းတော့เนาะဟိုဟာဖြစ်သွားတယ်ဟိုဖေးသက်တွေအတွက်ကောင်းပါတယ်လို့ဒီလိုအတွက်လည်းကောင်းပါတယ်ဒီလိုတွေတောင်းတယ်တောင်းနေကောင်းကျမ်းမာနေကြလို့ဒါမြင်တွေ့နေရတာပေါ့ဆရာမကြီးတော့ရုံးတိကင်စင်နိုင်ဝတ္ထုလေးဖြစ်တော့လေတော်လေးလေးလေးပြောပြပေးပါအောင်ဆရာမကြီးဝတ္ထုရဲ့အပေါ်မှာလာအတိအမြင်လေးပေါ့နော်ဟုတ်အဲဆရာမကြီးကဒါဟိုတတိတို့ငငယ်လေးတွေရလေနော်အရင်ကြိုက်ခင်ရတဲ့ဟိုဆရာမကြီးရဲ့ဝတ္ထုဖြစ်တယ်ဟလာဟိုဒီဒရိုက်တာကလည်းဟလာဟိုအကိုဟိုဟင်းဆိုးဆိုတဲ့အခါကျတော့နော်ဟိုဘာမှထွေထူပြောစရာတော့မလိုဟဲ့ဝန်သန်းရင်ငါတို့ရိုက်မှာအကိုရတယ်ကိုနေအားရလားအားတယ်ကိုဆိုပြီးတော့ဒါလက်ခံလိုက်တာပဲဇက်ကလည်းရင်းနေတော့ဆိုတော့လေဟိုတတိကိုတော့ဟိုမဲ့ရင်မောင်ပြောပါလေတီတီတီဟိုအတော်ဖြစ်မလားအွားဖြစ်မလားမသိသေးဘူးပေါ့နော်ရတဲ့သမီးကိုတီတီအစင်ပြောင်းလုပ်ပေးမယ်သမီးရဲ့သမီးဇက်ကလေးကိုအစင်ပြောင်းတာရေးလိုက်ဗာပြောရမယ်သူလည်းမဟုတ်တာဆိုတော့အဲ့လိုနဲ့ပဲလက်ခံလိုက်တာလေဒီလားဟိုဗာလဲဟိုနေရအတိအကျတိရသေးတဲ့အတွက်ကြောင့်မလို့ဇက်လည်းမဖတ်သေးဘူးပေါ့နော်အဲ့ကြောင့်မလို့ဟိုဇက်နေနေတော့တီတီပြောလို့မရသေးဘူးမသိသေးတဲ့အတွက်ကြောင့်မလို့လေဟိုပါမားတော့အဲ့နှစ်နေရာသူပြောထားတယ်အဖွားနဲ့အတော်နဲ့ပေါ့မနာတော့ဖြစ်မလဲတော့မသိသေးပါဘူးအရန်တော့ကြားပါလေလို့သူတို့ကခစ်ဟိုဘယ်လိုကောင်းမလဲကန်အရန်ကောင်းကြတာလေဒီလားဒီလိုခစ်တော့ကကြတော့အကုန်လုံးကကွာဟိုရှားပါးနေတဲ့အချိန်ကလားဟိုဗာလဲဟိုဗီဒီယိုကြည့်ကြင်တော့မှပဲအဲဆုပြီးတော့မှဆက်ငါးပြီးတော့ကြည့်ရတဲ့ခစ်နော်လွေယိုလေးဆိုတော့မှပဲအင်းနိုင်မရှိဘူးလေဟာလူပဲနားအောင်ကြည့်လွေယိုပဲအားကိုးရဒီလိုတော့ရောရှင်ဇလန်းဇလန်းပမာတို့ဟာအဲအဲ့စနစ်တင်တင်ငွတ်တွေပဲအများနဲ့မျောနေတာလေအဲအဒီဘက်ခစ်ကလေးကြာသူတို့မှငင်အကြားတွေရမ်းများသွားပြီဒီလားညာသွားတဲ့ခါကျသူတို့အတွက်ဟိုအားလုံးကလက်ကြည့်ရေးကွေးနေလို့ဖြစ်နေတာလေဆိုတော့ခါကြဒီကလေးတွေအကုန်မတော်တယ်ရမ်းတော်ပါတယ်အဲ့ဒါတော့ဘယ်လိုခေါ်မလဲဆိုတော့တင်ယူတယ်ဆိုတော့သူတို့နဲ့ဆိုင်ဝါးနေပေါ့နော်ဟိုသူတို့မှလူကြီးနဲ့စိတ်ရှိမယ်ဆိုလို့ရှိရင်တော့ဒါဟိုနေရာတိုင်းကသူတို့အတွက်တင်ယူစရာတွေရွယ်လေနော်အဲ့ကြတော့ဒီဒီနဲ့မဆိုင်လို့ထင်ပါတယ်အခုချိန်ဒီအပိတ်နဲ့ပြည့်တဲ့ဒီအားလုံးစေချနာရေကိုကျမချင်းနဲ့ပြည့်စုံကြပါစေ။ကျင်းကျမမချင်းချင်းတရာနဲ့လည်းပြန်လည်ပြီးတော့ပြည့်စုံကြပါသေးတယ်။ကတ်သုံးမပေးရနေပြီးတော့လည်းဘုံမြောင်နေပါစေလို့ဒီပြအမြဲတမ်းဆုတောင်းပေးနေပါလေ။